นมามิวไนอพีพีสายามุยซีวาอโลเอตมุเนตยามเวยาเวมุไตเผยเยนิอเทมะฮอบโยเวเนสุจิเมเวอคันนาจินบายตะเร็งโกตินเซปิตวามาเวဖြစ်ပါတယ်ရှင်ปกวยไดเดตาจีนมามิวเนเปลี่ยนใจเยนิพิรุเสสันเยอุซีฐานะเนปัญญาเยฐานะโรปูปองเยอพีพีสายามุยซีวาอโลเอตมุเนတရားမဝင်ရောင်းဝယ်မှုတိုက်ဖြတ်ရေးနှင့်အထိမ်းအမှတ်ဟောပြောပွဲနှင့်စုချင်းမြေပွဲအခမ်းအနားကိုယနေ့နေ့9နာရီအချိန်ကမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဘဝဌာန Community Center ဘတ်ဆောင်တုံးခမ်းမတွင်ကျင်းပပြုလုပ်ခဲ့ပါသည်။ရှေးဦးစွာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးတန်စင်ကအဖွဲ့အမှားစကားပြောကြားပြီးမြို့နယ်ရဲတပ်ဖွဲ့မှုရဲမှုတင်ကိုကိုကမူရစေဝါရောင်းဝယ်ခြင်းသုံးဆွဲခြင်းကြောင့်ဖြစ်ပေါ်လာနိုင်တဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာစူဂျိုအန်နီယင်များမူရစေဝါအန်နီယင်နှင့်ပတ်သက်၍ကျောင်းသားကျောင်းသူလူငယ်များသိရှိလိုက်နာသင့်တဲ့အချက်အလက်များနှင့်ဆောင်ရန်ရှောင်ရန်အချက်အလက်များအားရှင်းလင်းပြောကြားခြင်းမြို့နယ်ဥရေရရှိဦးငင်းချန်ထွန်းကမူရစေဝါရောင်းဝယ်ခြင်းသုံးဆွဲခြင်းဖြင့်ပြမှုပြည်တံများနဲ့ဥရိဆိုင်ရာအကြောင်းအရာများကိုရှင်းလင်းပြောကြားခဲ့ပါတယ်။ဆက်လက်ပြီးတော့အထကအောင်ဆန်းကျောင်းမှဆရာမဒေါ်လိုင်လိုင်ဦးကကျောင်းသားနဲ့စီကံခေါင်းစဉ်ဖြင့်ကျောင်းသားကျောင်းသူလူငယ်လူရွယ်များအားကြဲကြဲပြန့်ပြန့်သိရှိစေရန်အသိပညာပေးဟောပြောခဲ့ပါတယ်။ထို့နောက်အပြည့်ပြည့်ဆိုင်ရာမူရစေဝါအလွဲသုံးမှုနဲ့တရားမဝင်ရောင်းဝယ်မှုတိုက်ဖြတ်ရေးနှင့်အထိမ်းအမှတ်ပကြီးပြိုင်ပွဲနှင့်ဆိုင်စာကုန်းပြိုင်ပွဲများတွင်မြို့ပေါ်အထက်တန်းအလဲတန်းရှိကျောင်းသားကျောင်းသူများဝင်ရောက်ရှင်ပြိုင်ခဲ့ကြတဲ့ပထမဆုဒုတိယဆုနှင့်တတိယဆုရရှိကြတဲ့ကျောင်းသားကျောင်းသူများအားမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များဒုမြို့နယ်ပညာရေးမှူးတို့ကဆုများအတီးတီးချီးမြှင့်ပေးခဲ့ပါသည်အဆိုပါအခမ်းအနားပြီးတွင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှပြသထားတဲ့မူရစေဝါနှင့်တက်ဆိုင်တဲ့အသိပညာပေးနေရန်ကက်စာဆောင်များအားမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များကျောင်းသားကျောင်းသူများကကြည့်ရှုခဲ့ကြပါသည်။ဒီတဲ့င်းကိုတော့နမောင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနကရိုက်ကူးပေးပို့ထားတာပဲဖြစ်ပါတယ်ရှင်။